โอเคဒီနေ့သတင်းစာရှင်းလင်းပွဲအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမယ်ဆိုရင်တော့သူတစ်ဖြင့်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံမှုတွေပြဋ္ဌာန်းချက်ရပါတော့။ဒီနေ့ဒီချိန်လေးနေ့ပြည့်ချိန်ကျွန်တော်ကျင်းပလာတဲ့ Congress ပေါ့နော်။အဲဒီ Congress ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တွေကဘာတွေလုပ်ခဲ့တယ်လဲဆိုတာတော့ဟိုလူတော်တော်များများစောင့်မြုံနားထောင်နေကြတယ်။အဲကျွန်တော်တို့အနေနဲ့က Congress ဟိုကျင်းပပြီးတာတော့3လရှိပြီ။3လတော့ကျော်ပါပြီ။ဆိုတော့မေလ4ရက်နေ့မှာပြီးဆုံးခဲ့တယ်။အဲဒီနောက်ပိုင်းမှာကျွန်တော်တို့လောကမဲ့တောင်တွေကညာရရှိတဲ့အပေါ်မှာတော့သူသဖြင့်ကျွန်တော်တို့ဟိုဘိုးလုံးဆောင်အစည်းအဝေးကိုခေါက်ခေါက်ကန်ကန်ကျင်းပနိုင်ခဲ့တယ်။နောက်ပြီးတော့ဒီမှာကျွန်တော်တို့တော်တော်ကြာခဲ့ပြီးသူသဖြင့်ကျွန်တော်ဘိုးမြေရန်ကော်မတီအစည်းအဝေးကိုမလုပ်နိုင်တာသူသဖြင့်ကိုဗစ်ကာလမှာစပြီးပြရပါတော့နောက်ပြီးတော့အနာဂတ်ကိစ္စလည်းဖြစ်လာတယ်ဆိုတော့ဒါပေမဲ့ဒီနှစ်မှာကွန်ဂရက်ပြီးတဲ့နောက်မှာကျွန်တော်ဘိုးမြေရန်ကော်မတီအစည်းအဝေးကိုကျွမ်းလာတဲ့မှာပဲကျွန်တော်အောင်ဆိုရင်ကျင်းပနိုင်ခဲ့တယ်။အဲ့ဒါအလူဆုံးတက်ဆုံပြောရရတယ်ဟိုကျွန်တော်တို့ခရင်တက်မှာဆုံးပေါ့နော်အဲ့လိုနေထားအောင်မှာကျွန်တော်တို့ဒီတော်ထွေးမှာဘာတွေလုပ်လဲဆိုတာလူတွေကသိချင်ကြတဲ့ခါမှာကျွန်တော်တို့ကတော့ဟိုတခါတည်းဟိုပြည်သူလူထုရောဆိုတော့နော်ဒီတက်ဆိုင်ကတကွာလုံးဟိုပြည်သူတရားလုံးကနားလဲအောင်ဟိုတိပွားအောင်ဆိုတော့ကျွန်တော်တို့ဟိုကြည့်ရထားတာရက်တရက်ပြည်တဲ့နေ့မှာကျွန်တော်တို့တင်းစင်းရင်တင်းစားရှင်းလင်းပွဲတရားလုပ်မယ်အဲ့ဒီတင်းစားရှင်းလင်းပွဲမှာကျွန်တော်တို့ဟိုဒီအထူးသဖြင့်ဒီရက်တရက်အတွင်းမှာကျွန်တော်တို့ဘာတွေလုပ်ခဲ့တယ်လဲနောက်ပြီးတော့အဲ့ဒီကြော်လွန်ပြီးတော့ဒီကွန်ဂရက်သက်တမ်း၄နှစ်အတွင်းမှာကျွန်တော်တို့ဘာတွေလုပ်သွားမလဲဆိုတာတော့အဲ့မှာကျွန်တော်တို့ထုတ်ပေါ်ပြောသွားမှာဖြစ်တယ်အဲ့ဒါတော့အဓိကအရင်တော့ကျွန်တော်တို့သုံးချက်ပေါ့နော်ပထမတစ်ချက်ကတော့ကျွန်တော်တို့အဖွဲ့အစည်းအတွင်းမှာတော့ကျွန်တော်တို့ဟိုပြုပြင်ကြောင်းလဲရေးဟိုခိုင်ခိုင်မာမာတစ်ခုကိုတော့ကျွန်တော်တို့လုပ်သွားမယ်ဆိုတော့ကျွန်တော်တို့ယူတီပြဆုံးပြတယ်အဲ့ဒီအပေါ်မှာတော့ပြုပြင်ကျွန်တော်တို့ဌာနဆိုင်ရာနေမှာတော့ကျွန်တော်အရင်တော့ဌာနဆက်လေးမှုရှိတဲ့အထက်မှာကပြန်ပြီးချုပ်လိုက်ပြီးတော့နော်ဝင်ဌာနပုံစံပေါ့နော်ကျွန်တော်တို့ဒီဌာနဆိုင်ရာတွေကပို့တော့ဟိုလင်းမြန်တက်လွဲ့စံနဲ့တက်လွဲ့စံနဲ့ပဲအလုံးလုံးနဲ့ပို့အတွက်ဆို14ခု10ခုပြန်ချုပ်လိုက်တယ်အဲ့ဒီနှစ်ခုကကျွန်တော်တို့သူဖြင့်ဒီစီအိုအင်းဌာနနဲ့မာမင်းစစ်စင်ဌာနကိုကျွန်တော်တို့အွန်လိုင်းရေးနဲ့စီအိုအင်းကော်မတီအောက်မှာပြန်လွှတ်ထားတယ်အခြားကော်မတီတွေလည်းအတူတူပါပဲအဲ့ထဲမှာလည်းသူတစ်ခုတည်းပို့အဲ့ဒီအခါမှာကျွန်တော်တို့ကပို့ပြီးတော့အဲ့ဒီလုပ်ငန်းတွေပို့ပြီးတော့လင်းမြန်တက်မြင့်လာအောင်ဆိုတော့ကျွန်တော်တို့ကြည့်တွေ့တယ်ဆွေးနွေးတယ်ဒီတော်တွေရက်တရအတွင်းမှာကျွန်တော်တို့ပို့ကောင်းဆောင်တွေတော့လာမယ့်အချိန်ဆိုတော့ခဲကောင်းဆောင်တွေပေါ့ကျွန်တော်တို့ဒီကော်မတီနဲ့အပြီးပြဆွေးနွေးရမယ့်အပိုင်းရှိတယ်။နောက်အဲ့ဒီတစ်ချက်ပေါ့နော်နောက်တစ်ချက်ကအဲ့ဒီတိအချက်တည်းမှာပဲကျွန်တော်တို့ဟိုအဖွဲ့အစည်းထဲမှာပို့ပြီးတော့တွက်လက်ခိုင်မာပြီးတော့ပို့ပြီးတော့တောက်တင်းခိုင်မာလာအောင်ဆိုတော့ကျွန်တော်အထူးသဖြင့်ဟိုအရေးအတွင်းမြင့်တဲ့အပိုင်းမှာကျွန်တော်တို့တော်တော်လေးအယုံစိုက်သွားမယ်။အဲကျွန်တော်တို့ဒီဌာနဆိုင်ရာအကြီးအကဲတွေမှာလေဌာန10ခုထဲမှာဌာန9ခုရဲ့အကြီးအကဲတွေကတကယ်လူငယ်တွေဖြစ်တယ်နော်ဟိုတရားရေးဌာနဆိုရင်အမျိုးသမီးကောင်းကောင်းတယောက်ဖြစ်တယ်နော်ဘူကော်မတီဝင်အသက်30တနည်းပဲရှိပါသေးတယ်အဲ့လိုအနေထားမျိုးမှာကျွန်တော်တို့ဒီလိုလောက်သွားခြင်းအပြင်ကျွန်တော်တို့ဟိုအဖွဲ့အစည်းထဲမှာတကယ်ဟိုပါထဲထဲဝင်ပါဝင်ရမယ့်လူငယ်တွေရောအမျိုးသမီးတွေရောနော်ဟိုဒီလိုတက်ကြွတဲ့အဖွဲ့အစည်းအထူးသဖြင့်ဆိုတော့ပေါ့နော်ဒီလူမှုအတိုင်းဝိုင်းအဖွဲ့အစည်းပေါ့အထူးသဖြင့်ဒီကျွန်တော်တို့ဒီကွန်ဂရက်မတိုင်ခင်မှာဟိုလီလီရောဖြစ်ခဲ့တဲ့ကျွန်တော်တို့အဖွဲ့အစည်းတွင်းမှာဟိုဒီဂျုံကောင်းကြောင်းကောင်းလို့ပဲပြောရမယ်ဆိုတော့ဟိုကောင်းကောင်းပိုင်းမှာဒီလိုဟိုထွက်လာတဲ့ပုံမှာကျွန်တော်တို့အထူးသဖြင့်ဒီ68ဖွဲ့လူမှုအဖွဲ့အစည်း68ဖွဲ့ကိုပြန်ပြီးတော့ကျွန်တော်တို့အသိပေးချင်တာတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်လက်ကနေဝါမယ်အဲဘာဖြစ်လဲဆိုတော့အဲ့မှာစုံစမ်းစစ်ဆေးကော်မတီနဲ့ကျွန်တော်ဖွဲ့ပြီးပြီဒီရက်တရအတွင်းမှာဖွဲ့စည်းပြီးပြီဒါပေမဲ့ရှင်းဆက်လုပ်ဆောင်ရမယ့်လုပ်ငန်းတောင်လည်းအများကြီးရှိပါသေးတယ်သူတို့ဖြင့်စုံစမ်းစစ်ဆေးလုပ်ငန်းတွေဆက်တိုက်လုပ်သွားမယ်နောက်ပြီးတော့ရလာတဲ့ပုံမှာကျွန်တော်တို့ဟိုကုလေးဦးလေးရာတော့ကျွန်တော်တို့ဆက်လက်ကနေသွားမယ်ဆိုတာတောင်းပြောချင်တယ်ပြောချင်တာကတော့ဒီအဖွဲ့အစည်းတွင်ရှင်းသင်ခိုင်မအောင်ဆိုကျွန်တော်တို့အဖွဲ့အစည်းတွင်မှာဒီမိုကရေစီအကောင်ဖို့ဆိုတာကျွန်တော်တို့အဓိကထားသလိုဒီလိုဝေဖန်မှုပြုလာတဲ့ခါမှာလည်းကျွန်တော်တို့အများအန်းဟိုလက်ခံကြိုးဆိုတယ်ဆိုတာဒါကိုကျွန်တော်တို့ကဘာကိုပြသလိုက်တော့ပဲဖြစ်တယ်ကျွန်တော်ပြောချင်တာကတော့တရိန်ဆန်ရှင်းလင်းပွဲမှာအဓိကကျတဲ့ဒုတိယအချက်ကိုကျွန်တော်ပြောသွားမယ်ဆိုရင်တော့ဒီလမ်းမ၄နှစ်တာကာလအတွင်းမှာသူတို့ဖြင့်ကျွန်တော်တို့တိုင်းပြည်ကို Federal Democracy နဲ့ကျွန်တော်တိဆောက်သွားမယ်ဆိုတာတော့ထပ်ခါတခါပြောနေပါပြီဒါပေမဲ့ပြီးခဲ့တဲ့အချိန်ကာလတုန်းမှာဒီ Federal Democracy ကိုဘယ်လိုနည်းနဲ့ရောက်ရမလဲဆိုတော့ဟိုဆွေးနွေးတိုင်ပင်ကြတဲ့ခါမှာအစိုးရရောသူတို့ဖြင့်ကျွန်တော်တို့တိုင်းပြည်မှာရှိတဲ့စစ်တပ်အတိုင်းအတာနဲ့ကျွန်တော်တို့ထိတွေ့ခဲ့တာဒါပေမဲ့သူတို့ဖြင့်စစ်တပ်ဘက်ကနေပြီးတော့သူကိုယ်တိုင်သဘောတူပြီးတော့လက်မှတ်ထိုးခဲ့တဲ့စာချုပ်တောင်ကပြက်ရပြက်လုပ်ပြီးတော့လုံးဝချိုးဖောက်ပါပြီးတော့ဆုံးကြတော့ဆရာနာတိုင်းနဲ့ဆုံးသတ်ပါတဲ့ခါမှာဘယ်တော့မှပဲထိလူမျိုးကျွန်တော်တို့ဆွေးနွေးတယ်လို့ပါအောင်ဖြစ်တော့မှာမဟုတ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ဒီခါမှာတော့အသွင်သဏ္ဍာန်တနည်းနည်းနဲ့အထူးဖြင့် Federal ပြည်တော်စုတစ်ခုကိုတိဆောက်ပြီးဆိုရင်တော့
ကြီးနေဒီကနေပြီးတော့ကျွန်တော်တို့ပေါင်းစုလာအောင်ဆိုတာတော့ဒါအဓိကအခြေခံချက်ပဲအဲဒါကြောင့်မလို့ကျွန်တော်တို့ကဒီဟာကိုသူတို့နဲ့ညှိနှိုင်းပြီးတော့ရယူမယ်သဘောတူညီချက်တွေရမှာထက်ကိုကိုတိုင်အောင်ပြဆက်ပြီးတော့လက်ဥပမှုယူပြီးတော့ကျွန်တော်တို့ပြည်နယ်ကိုဘယ်လိုတည်ဆောက်မယ်ကိုစိတ်ကြိုက်ပုံစံဖြစ်တဲ့ကိုယ်ပိုင်ပြတဲ့ပေးဝါရှိတဲ့ပြည်နယ်တွေပြည်တော်စုကမှဘယ်လိုတည်ဆောက်ပါမယ်ဆိုတော့ကိုကိုတိုင်အောင်ပြဆက်ပြီးတော့ bottom up ဟိုပုံစံနဲ့ပေါ့သူအောက်ခြေကနေတက်လာပြီးတော့ကျွန်တော်အောက်ခြေရဲ့အဆန့်ကိုပထမဦးဆုံးအရင်ဆုံးလှုပ်ပြီးတော့ဒါလည်းကျွန်တော်တို့ fail လို့စနေရအတိကတော့ချက်ပဲဆိုတော့အဲ့ဒီအပိုင်းမှာကျွန်တော်တို့သူတို့ပြင်ဒီဒုတိယအပိုင်းမှာတော့ကျွန်တော်တို့ federal unit အပိုင်းမှာဆိုတော့ကျွန်တော်တို့ကရင်ဘက်မှာတော့ကျွန်တော်တို့ပုံကလေး federal unit လို့ပြောအကြံပြအမြင်တည်ကြတယ်ဒါကဘာကိုပြောပြတယ်လဲဆိုတော့ကျွန်တော်တို့ဘယ်အခြေအနေမှာအခြေခံတယ်လဲဆိုတော့ရှိရင်ဆိုဖြစ်တဲ့ကျွန်တော်တို့ KNU ရဲ့ခရိုင်ကုလခုကိုဟိုအခြေပြုတာအပြင်ဒီခရိုင်ကုထဲမှာမကပဲဒီခရိုင်ကုခုနကထိတွေ့ဆက်ဆက်နေတဲ့နေမြေတွေမှာရှိတဲ့လူမျိုးပေါင်းစုံကရင်ပါမယ်ပမာပါမယ်မွန်လူမျိုးပါမယ်ပို့ဥပါမယ်ရှမ်းလူမျိုးပါမယ်သူတို့ပြင်ကျွန်တော်တို့ကျွန်တော်တို့ပြင်ခဲ့ပြမှာရှမ်းဟိုကျေးရွာတွေအများကြီးရှိသေးတယ်ဟောကျွန်တော်တို့အောက်ခြေဘက်မှာလောဥစားတက်မှဟိုဒီလက်အခဲပြမှာလည်းမိုးကျေးရွာတွေအများကြီးဟိုပို့ဥလည်းအများကြီးတယ်ကျွန်တော်တို့နေမြေထဲမှာနေမြေပြပစီးစီးစနေမှာအများကြီးတယ်အဲ့ဒါတွေအားလုံးကိုကျွန်တော်တို့ဟိုအထထအခါခါဟိုကျွန်တော်ပြောပြခဲ့တဲ့အောက်ခြေကနေဆက်ပြီးတော့ကျွန်တော်တို့တိဆောက်သွားမယ်အနေထားမှရှိတော့အခောက်အခါကလူလူနဲ့ထိတွေ့ပြီးတော့ဆွေးနွေးတိုင်ပင်မှုတွေကကျွန်တော်တို့အခောက်ပေါ်ဆက်လက်လုပ်သွားမယ်အဲ့ဒါကိုကျွန်တော်တို့ဒီနီးအားဖြင့်တာလေကျွန်တော်ဖေရပီတော်သူ့ကိုဆက်လက်တိဆောက်သွားမယ်ဆိုတာအထူးသဖြင့်ကျွန်တော်တို့ပေါ်သူလေးဟိုပေါ်သူလေးယူနစ်အားဖြင့်တာလေကျွန်တော်တိဆောက်သွားမယ်တစ်ချိန်တည်းမှာပဲကျွန်တော်တို့လူဒီဟိုပြည်နယ်ကိုအခြေခံပြီးတော့border up our unit ပုံစံနဲ့တိဆောက်မဲ့အလားတန်တူတဲ့တခြား unit တွေလို့ဆောင်အားလုံးကိုလည်းကျွန်တော်တို့အားပေးမယ်ကျွန်တော်တို့ကြိုဆိုရဲဆိုတော့ကျွန်တော်ဒီနေ့ပြောချင်တာเนาะဒါဒုတိယချက်ပေါ့နောက်ဆုံးချက်ကကျွန်တော်တို့ကတော့အထူးသဖြင့်ရက်ရက်အတွင်းမှာကျွန်တော်တို့ဟောအလေးထားပြီးလုပ်သွားတော့ကျွန်တော်တို့လုံရင်းပဲအလုံရင်းကိစ္စတော့အရင်တော့ကျွန်တော်တို့တာမန်လုံရင်းကိစ္စဖြစ်တယ်အထူးသဖြင့်ကျွန်တော်တို့လုံရင်းလို့ပြောပြီးဆိုရင်လက်နက်ကင်ကာကွယ်ရေးဆိုတာလူတန်းနေတယ်ဒါပေမဲ့ဒီနေ့ဒီကာလမှာကျွန်တော်တို့အဲ့ဒါနဲ့မလုပ်တော့ဘူးဟိုတမယိုကြဒီလုံလျော်ရေးကိစ္စအပြင်ကျွန်တော်တို့ဟိုမျက်စိနဲ့မမြင်နိုင်တဲ့ကျွန်တော်တို့အမျိုးသားရေးကိုချိမ့်ချောက်လာတဲ့ကိုယ့်လူမျိုးကိုချိမ့်ချောက်လာတဲ့အနေထားအများကြီးရှိတယ် non traditional security threat ကိုခေါ်တယ်အဲ့ဒါကိုကျွန်တော်တို့ကသူ့ပြင်မွေးစေဝါးတွေဟိုနေသားဖြတ်ကျော်ကိုလူကုန်မှုတွေဒါပေမဲ့လောကစားတွေဆိုတာအဲ့ဒါကိုကျွန်တော်တို့ကိုယ့်လူမျိုးကိုဟိုတနတ်နဲ့ပြစ်စရာမလိုဘဲနဲ့လူအပ်စရာမလိုဘဲတခါတည်းအဲ့လိုနီးနိုင်မှာကိုယ့်လူမျိုးတုံးသွားလုပ်သွားနိုင်တဲ့အနေထားဒါတကယ်လုံလျော်ရေးကိုထိခိုက်တာဖြစ်တယ်လုံလျော်ရေးကိုဟိုအဲ့ဒီကိုချိန်ချောက်နေတဲ့အနေအထားမှာရောက်နေတယ်။အဲယောင်ဒီကိစ္စကိုကျွန်တော်တို့ထပ်ကြည့်တော့ဒီမှာဆက်လက်ပြုပြင်လုပ်ဆောင်သွားမယ်ဆိုတာအဲ့ဒီသုံးချက်ကမှကျွန်တော်တို့ဟိုဟိုဒေတာအစီအစဉ်ဆွဲပြောလို့ပြောမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒါဒီသုံးချက်ကကျွန်တော်တို့ဒီဒီရဲ့ဟိုဒီ limit data ကလာကျွန်တော်တို့ရှင်းသွားတဲ့အနေနဲ့အနေအထားမှာကျွန်တော်တို့ဟိုအာယုံဆိုင်ပြီးတော့အာယုံစူးဆိုင်ပြီးတော့ကျွန်တော်တို့လုပ်ဆောင်ပါမှဖြစ်တယ်။2021ဆက်အာနာသိမ်းပြီးတဲ့နောက်ပိုင်းမှာဟိုစစ်ကောင်းကောင်းနေပြီးတော့မကြာခဏကထုတ်ဖို့ပြောတာမှဖြစ်တယ်ဘော MC နဲ့ကျွန်တော်တို့ဆက်လက်လုပ်ဆောင်ပါမယ် MC သဘောတူညီချက်တွေကိုတတ်နိုင်သလားအကောင့်ထဲပေါ်ပါမှဖြစ်တယ်ဆိုတာတော့ဒါကျွန်တော်တို့တစ်ခါမှမကြောက်ဘူးတဲ့ဒီလိုမျိုးလေတတ်နိုင်သလားအကောင့်ထဲပေါ်လို့ဆိုတာပြောရအောင်မလို့တော့ဘာဖြစ်လဲဆိုတော့ MC ရဲ့နှလုံးသားဖြစ်တဲ့အခန့်တစ်မှာရှိတယ်လေဟိုနိုင်ငံပြဿနာအားလုံးကိုကြံပြက်နေတဲ့မလုပ်ရဘူးတော့နိုင်ငံရင်ဂျင်းမှုဖြစ်တယ်အဲ့ဒါတွေအားလုံးကိုယ်တိုင်သဘောတူထားတဲ့ကိုယ်တိုင်လက်မှတ်ထိုးထားတဲ့ဟာအဲ့ဒါကိုကိုယ်တိုင်အချိုးပေါက်ပြီးတာသူလက်နဲ့ရေးတဲ့ဟာကိုခြေတော်နဲ့ဖြတ်ပြီးအဲဆိုကျွန်တော်တို့ကတော့ရှင်းနေတယ်လေဟိုတိတ်တော့များများစားပြောစရာမလိုဘူးအဲဒါသူကိုယ်တိုင်ဖြစ်စီတဲ့ဟာတော့ဟို NC ဆိုတာကတော့ညှို့ညှို့ကံပါဆုံးတာပြီးဆိုတာဒါအဲ့ဒီကလေးကကျွန်တော်တို့ကရှင်းလင်းပြောတာပြတာလေဒါပေမဲ့နောက်တစ်ခါပို့ဒီထက်ပိုရှင်းသွားတာဆိုတာ NC စာရုပ်ထဲမှာကျွန်တော်တို့အပြည့်များအနှံ့နဲ့သဘောတူထားတဲ့အချက်ကိုပြည်သူလူထုအကောင်အွယ်ပေးရတယ်လေပြည်သူလူထုအကောင်အွယ်ရဲ့ဒီကုတန်ကသဘောတူစာရုပ်ထဲမှာလည်းမထိုးလဲဆိုမှဒီနေ့ဒီကလောင်ပြည်သူလူထုကိုဘယ်လောက်အကောင်အွယ်ပေးရဆိုတာ branding တာပဲလေဟိုလူထုတွေကိုမထင်မထင်လို့တပ်ဖြတ်တာတွေပုံကျဲတာတွေမီရှုဖြစ်စီတာတွေကနေ့စဉ်နဲ့ပြန်ဖြစ်နေတဲ့ဟာကြတော့ဒီစာရုပ်ပြည့်စုံအောင်လုပ်တော့ဘူးလဲဆိုတာဒီကုတန်မဖြစ်နေစာရှင်းတာအဲ့တော့ကျွန်တော်များများဆိုတာမျိုးတော့ဒီဟာ NC ကိုပြည့်စုံအောင်လုပ်သွားတဲ့လူပါဒီစစ်ကောင်းတော့ကုတန်ဒီကုတန်လုပ်သွားတယ်ဆိုတာရှင်းလင်းကျွန်တော်တို့ပြောပါတယ်ဆိုတာဟိုနောက်တစ်ချက်ကအထူးသဖြင့်ကျွန်တော်တို့ဟိုစစ်ရေးဘက်မှာတောင်းရှိတဲ့လူတွေကျွန်တော်တို့ဟိုဆိုတော့เนาะကျွန်တော်တို့စူးစီးပထမတန်းကိုယ်တိုင်ထုတ်ပြောတဲ့ဟာတွေရှိတယ်။
ဘာလဲဆိုတော့ဒါတွေကလည်းကျွန်တော်တို့ရဲ့ဟိုသူတစ်ဖြစ်နိုင်ငံရေးလမ်းစဉ်စီရင်လမ်းစဉ်နဲ့တခြားတဲ့ကြားရတာဖြစ်တယ်။ကျွန်တော်တို့ကတော့ဘာပဲလို့လို့သူတစ်ဖြစ်ကျွန်တော်တို့ဒီဘုံရံသူဖြစ်တဲ့ဆရာနာရှင်စနစ်နဲ့ပေးရနာရှင်တက်ဖြစ်တဲ့နေရာမှာတော့တက်ကိုရေးတက်ပွဲငယ်တော့ကျွန်တော်တို့လှုပ်ဆောင်ဖို့ပထမအဆင့်နေတော့ကျွန်တော်တို့ခန့်စစ်နေထားတာမှရှိမယ်။အဲ့ဒီကနေကျွန်တော်တို့ပြင်ဆင်မှုလှုပ်ဆောင်ဖို့နဲ့ခန့်စစ်ရပြီးနောက်ပိုင်းဟောထိုးစစ်ရနေအပြည့်အတိုင်းပဲလှုပ်ဆောင်မှာဖြစ်တယ်။ဒီနေ့ဒီပြည်သူ့ရှင်းလင်းပွဲမှာပြောကြားခဲ့အထဲမှာပါတာတော့ပါလေဆိုတော့ဒီလိုလုပ်နိုင်ဖို့အတွက်သူတို့ဖြစ်အဆုံးပိတတိုက်ပွဲဆင်နိုင်မှုအတွက်ကတော့ကျွန်တော်တို့မှာပြင်ဆင်မှုတွေအများကြီးလုပ်ရတယ်နောက်တော့ဇာတ်ကတော့အချိန်ကိုသိရစေချာယူရမယ်ဖြစ်တယ်အဲ့ဒါကြောင့်ဒီဟာဒီကာလတွေဒီကာလတွေကိုမကျော်လွှားမဲနဲ့တော့ကျွန်တော်တို့ဒီအဆုံးသတ်တိုက်ပွဲဘယ်လိုမှမလုပ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့လှုပ်ဆောင်မယ်စစ်ရေးလှုပ်ဆောင်ချက်တွေအားတယ်တကယ်ဥစားစနစ်ကြမှာမှာပြီးတော့ညောင်းလောက်ရမယ်ဆိုတော့ရှင်းလင်းပြောတာပဲဖြစ်တယ်ဒီနေ့ဒီကလာမှာစစ်ကောင်စီရဲ့အနေထားမဟာဗျူဟာရပြောရမယ်ဆိုရင်ဒါသူကခံစစ်နေထားမှာရောက်ပါပြီ။နီးဗျူဟာရဆိုပြောရမယ်ဆိုသူဘာပဲလုပ်နိုင်တော့လဲဆိုပြီးတက်နေကြီးနေတယ်သူတစ်ဖြစ်ဟိုအမြောက်ကြီးနေတယ်မကြေးတော့ဘူးလူလူတွေတော့ခပ်ပြီးတော့ပြစ်ချတာမိုးပွားနေလင်းပြန်နေလောက်ဘုံချဲတာအဲ့ဒါပဲသူလုပ်နိုင်တော့မြေမှာရှိတဲ့တက်တွေအားလည်းအပြောင်းလဲမလုပ်နိုင်ဘူးသူတစ်ဖြစ်ကျွန်တော်ဒေတာမှာရှိတဲ့ရောက်နေတက်တွေအားတော်တော်များများပါပြီလို့ဆိုတော့2019ကဥတ္တတိ၄နှစ်တက်လုံးဝအချိန်ပြောင်းမလုပ်နိုင်ဘူးဆိုတော့ကျွန်တော်တို့ပြီးနေရတယ်။ဘာဖြစ်လဲဆိုတော့တက်တည်ရဲ့အနေထားလုံးဝဟိုချွတ်ချုံကြပြီးတော့ရှစ်လဲဟိုလှုပ်ရှားမှုတော်တော်မလုပ်နိုင်တော့ဘူး။ဟိုလုံနိုင်တဲ့အနေထားမှလည်းကျွန်တော်တို့ကောင်းကောင်းသူတို့ကို neutralize ထိန်းချုပ်နိုင်တဲ့အနေထားမှရှိတယ်။ကန့်တတ်နိုင်တဲ့အနေထားမှရှိတယ်။ဟောဆိုတော့ဒီနေ့ထင်ရှားရှားပြောရမယ်ဆိုရင်တော့သူတို့ဖြင့်ဟိုစစ်ရေးဘက်မှဆိုရင်ဟိုကျွန်တော်တို့ညဉ့်ဉန်းဖြစ်စဉ်တိဆောက်စဉ်ခါလာတော့သူတို့မလုပ်ပါနဲ့လို့ကျွန်တော်တို့အထက်ထအခါခါပြောပြီးတော့သူတို့ဖြင့်လမ်းဖောက်လို့ရေးတယ်မှာဒါသူစီရေးရွေချက်အတွက်တက်တက်ဖောက်တဲ့လမ်းတွေပဲဒါပေမဲ့ဒီနေ့ဒီအခိုင်မှာဒီသူတို့ကိုယ်နဲ့ဖောက်ထားတဲ့လမ်းတွေတော်တော်များသူတို့ကိုယ်နဲ့ဘူဒူဆိုတဲ့ဖိုးပြောပြီးတော့ဖျက်လိုက်။ဘာလို့လဲဆိုတော့ဒီလမ်းတွေကသူ့အတွက်အန္တရာယ်ဖြစ်လာတယ်။ကျွန်တော်တို့တက်ဖွဲ့တယ်သူတို့ပြန်ပြီးတော့တိုက်ဖုံးစစ်စင်မှာသူရန်ကြောက်တယ်။အဲဒါကြောင့်မို့ဒီလမ်းကိုဖျက်ဆီးလိုက်ပြီးတော့သူ့တွင်သူ့ရဲ့ခံရုပ်ထဲမှာပြန်ဝင်နေတဲ့အနေထားမှာပြန်ရောက်သွားတယ်။နေရာတော်တော်များဖြစ်နေပြီဆိုတော့ကျွန်တော်တွေ့ရတယ်။ကျွန်တော်တို့တက်တွေကတော့အဓိကအဖြစ်တော့ရန်ကုန်မန္တလေးလမ်းလို့ဆိုတာအတိတ်တိုင်းပဲကျွန်တော်တို့တက်မှတိတ်ဆိုတကယ်ကလန်မယူပေါ်မှာစစ်စင်ရင်လုံနေတယ်ခဏခဏပဲတွေ့နေရတယ်ကျွန်တော်တို့တက်ပွဲတူတူဖြစ်နေဟိုဒီရန်ကုန်နဲ့နီးတဲ့အပိုင်းဆိုဟိုရန်ကုန်မန္တလေးလမ်းအပိုင်းဆိုပြန်ကြည့်ရမယ်စစ်တောင်းကြီးအရှိန်ကနေဟိုစစ်တောင်းကြီးအနောက်ဘက်ကန်ဟိုဒီမနေ့တော့ဆိုကိုရဲ့နေပေါ့နော်ဒီအော်ဂလာကိုရဲ့နေပိုင်းဆိုတော့ဒီကြောက်ကန်နားမှာတော့တက်ပွဲကြီးဖြစ်ကျွန်တော်ပြန်ပြောဟိုကအများကြီးသိနေတာတွေတွေ့တယ်တော့တက်တဲ့ပစ္စည်းတွေတော့ဆိုတော့ဒီလိုအနေထားမျိုးอ่ะဒါပြောရမယ်ဆိုရင်တော့စစ်အာဏာသိမ်းတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့အခြေအနေပဲစစ်အာဏာမသိမ်းခင်ကျွန်တော်တို့ကဒီကြောက်ကြကားညုံနေပြီးချင်းကမှုဆိုတာအမှန်တန်ခက်တယ်ဒါပေမဲ့ဒီနေ့ဒီခါမှာကျွန်တော်တို့ပေါင်းတိုက်ပွဲတွေပေါ်ဆောင်နေတယ်ဆိုတာဒါသက်သေပြတာပဲတော့ဘကိုးရုံးမှာဆိုတော့ကျွန်တော်တို့အခြေအနေမျိုးသွားပြီးထိုးပေါက်နေတယ်ဘကိုးရုံးမှာလည်းနေတဲ့မြို့ကကျွန်တော်တို့အခြေအနေဟိုဒီလိုမျိုးကောင်းကောင်းယူထုတ်ဖတ်ပေးနိုင်နေပြီဆိုတာဒါသက်သေပြလိုက်တာပဲလေကျွန်တော်တို့နေပြီဘယ်တော့ကျေပြတ်လာပြီဆိုတာဒါကိုရှင်းတာဒါအဲ့ဒါကိုကျွန်တော်ပြောချင်တာကတော့ဒီလိုနယ်မြေကျပြတ်လာတာနဲ့အများနောက်ဆက်တွဲပါဖြစ်လာမှာဆိုကျွန်တော်တို့အဲ့ဒီနယ်မြေကိုတည်တည်ထိုင်ချုပ်နိုင်ဖို့အတွက်ကျွန်တော်တို့အုတ်ချွေးတွေပြချာချဖို့လိုမျိုးဆိုတော့ကျွန်တော်တို့ governance အပိုင်းမှာဖြစ်တဲ့ကျွန်တော်တို့ရဲ့အုတ်ချွေးဘိုင်းတွေသူတပြည့်လူငယ်လူရယ်တွေကျွန်တော်တို့ပြန်ပြီးတော့တည်တည်ငြိမ်နဲ့ပြန်ပြီးတော့ထိုင်ချုပ်နိုင်ဖို့လိုအပ်တယ်အုတ်ချွေးချက်ချနိုင်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဒီလာမဲ့၄နှစ်တာကာလအတွင်းမှာဒီအစီအစဉ်ကိုကျွန်တော်ချမှတ်သွားမှာဖြစ်ပါတယ်လို့ပြော